မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးစွာဘုရားသခင်ရဲ့ကြည်စွာကိုချီးမွမ်းပါれမြေကြီး၏ကျင့်ချင်းခံရတော်သူဆိုတဲ့ကောင်းစဉ်နဲ့နှုတ်ကပတ်တော်ကိုဆင်ခြင်သွားခြင်းပါれမြေကြီးရဲ့ကျင့်ချင်းခံရတဲ့သူဟာဘာလို့လဲဆိုရင်ဂါဣနာပဲဖြစ်ပါလေ။ကပ္ပဝချံခိုင်းဒီငယ်17ကနေ17မှာတို့ဖြစ်၍တင့်ညီဤအသွေးကိုခံယူခြင်းကမိမိပါဇက်ကိုဖွင့်တော်မြေကြီးဤကျင့်ချင်းကိုတင့်သည်ခံရသောကြောင့်ယခုမှစ၍မြေ၌တုတ်သောအခါပဂတိအတိုင်းအတိအနံကိုမရရမြေကြီးပေါ်မှာပြေးရတော်သူအယက်ယက်လေရတော်သူဖြစ်ရလိမ့်မည်ဟုမိန်တော်မူ၏။ကာဣနာဟာမန်နဲ့ရဲ့သားဖြစ်ခဲ့တယ်။ကာဣနာဟာမိမိညီအာဗီလကိုတတ်ခဲ့တဲ့အတွက်ကြောင့်မလို့အာဗီလရဲ့အသွေးအားဖြင့်မြေကိုညှဉ်းညူးစေခဲ့တယ်။အဲ့ဒါကြောင့်မြေကြီးကသူ့အတွက်အလုအကျွေးမပြုတော့ဘူး။ဖျားစကားနားမထောင်ခဲ့တဲ့အတွေ့အေဒင်ဥယျာဉ်မှာနင်းထုတ်ခံခဲ့ရတဲ့အာဒံကမြေကိုနှီးတိုင်းတူးဆွအလုလုခဲ့မယ်ဆိုရင်အတိအနံကိုရိတ်သိမ်းခွင့်ရမှာဖြစ်တယ်။ကာဣနာအတွက်ကတော့မိမိခွန်အားကိုစိုက်ထုတ်လှုပ်ဆောင်ပေမဲ့အတိအနံကိုရိတ်သိမ်းခွင့်မရတော့ပါဘူး။ဒါကြောင့်အရင်ကလေသမားဖြစ်ခဲ့ပေမဲ့အခုလေသမားအဖြစ်ရပ်တည်လို့မရတော့ဘူး။သူ့ကြောင့်လူအသွေးမြေချခဲ့ရတာကြောင့်မလို့သူအဲ့ဒီမှာလောက်ကင်စားတော့လို့မရတော့ဘူး။သူ့ရဲ့အသက်ရှင်ရပ်တည်မှုအတွက်အရရက်ကိုလဲ့လေသွားလာနေရတဲ့သူဖြစ်လာတယ်။ကာဣနာဟာသူ့ရဲ့အဖြစ်အတွက်သူကသူနောင်တရတတ်တဲ့သူလည်းမဟုတ်ပါဘူး။သူအပြစ်ဒဏ်အတွက်သာစိတ်ပူခဲ့တဲ့သူပဲဖြစ်တယ်။သူ့ရဲ့အကျင့်စာရိတ္တအတွက်သူစိတ်မပူခဲ့ဘူး။သူဟာလဲ့လေသွားလာနေတဲ့အချိန်မှာအန္တရာယ်တွေ့နိုင်တယ်။တဏှာထဲမှာနေမယ်ဆိုရင်လည်းအစာငတ်ပြီးမှပေးနိုင်တယ်။သူကိုဖျားသခင်နဲ့ဖျားသခင်ဖန်ဆင်းထားတဲ့မြေကြီးကသူ့ကိုကြောခိုင်းလိုက်ပြီးဖြစ်တယ်။သူနဲ့စုံစည်းတဲ့ဆွေမျိုးမှန်သမျှကလည်းပဲအာဘီလအသက်ခံရမှုအတွက်လက်စားချီလိုတဲ့သူတွေသာဖြစ်နေတယ်မိမိညီကိုမုံတီးပြမတက်မိတဲ့အတွက်နောင်တရဖို့ညှင်းပယ်ခြင်းတွေအပြင်ကာဣနာဟာမခံစားနိုင်တဲ့ချင်းချက်တဲ့ဘဝတဲကိုရောက်နေခဲ့ရတဲ့သူဖြစ်ခဲ့ပြီးသူဟာအပြစ်လုပ်ဖို့တကားကိုတော့ဖွင့်ထားပြမသူ့ရဲ့မိသားစုဖယားသခင်နဲ့သူ့ရဲ့အနာဂတ်အတွက်တကားကိုပိတ်ခဲ့တဲ့သူဖြစ်တယ်ဘယ်နေရာကိုပဲရောက်ရောက်မငြိမ်မသက်ဖြစ်နေတော့မှအမှန်ပဲဖြစ်တယ်သူအတွက်တက်တာရာဖြည့်ဆည်းမရှိတော့ပါဘူး။ဘုရားသခင်ရဲ့တနာခြင်းဂယုနာတော့အရာဘုရားသခင်ကသူ့ကိုတတ်ချင်တဲ့သူတွေရဲ့လက်ထဲကကာကွယ်ဖို့ရန်အတွက်တော့ဘုရားသခင်ကအမတ်အသားလှုပ်ပေးခဲ့ပါတယ်။ကာဣနာလိုလူသက်သမားလူဆိုးသခိုးကိုဘုရားသခင်ကဘာကြောင့်လွတ်လပ်စွာသွာလာခွင့်ပေးတာလဲ။ဘုရားသခင်ဟာမိမိရဲ့ဂယုနာတော့အားဖြင့်လူတွေခံထိုက်တဲ့အရာကိုမခံစားစေပဲမိမိရဲ့ကျေးဇူးတော်အားဖြင့်လူမခံစားထိုက်တဲ့အရာကိုခံစားခွင့်ပေးတဲ့ဖခင်ဖြစ်တယ်။ဘုရားသခင်ဟာကာဣနာကိုအသက်ရှင်ခွင့်ပေးခဲ့တယ်။ကာဣနာနောင်တရဖို့လည်းတီးခံခဲ့ခြင်းဖြစ်နိုင်ပါတယ်။ဒါပေမဲ့ကာဣနာဟာစာတန်ကဆင်းလာတဲ့သူပြီးပြီးနောင်တရခြင်းမရှိခဲ့ပါဘူး။သူအသက်ရှင်ခွင့်ရနေသမျှကာလဟာသူ့အတွက်နောင်တရဖို့ဘုရားသခင်အချိန်ပေးခဲ့ခြင်းဖြစ်ပေမဲ့နောင်တမရတော့သူ့ရဲ့ဏိကုံကတော့ဟေပြဲအခိုင်းကိုအငယ်20ခွန်မှာပြောထားတဲ့အတိုင်းပဲလူသည်တခါတည်းတည်၍ထိုနောက်မှတရားစီရင်တော်မူခြင်းကိုခံရတကဲ့သို့ဆိုထားတဲ့အတိုင်းနောင်တမရရင်တော့အဆုံးမှာဘုရားသခင်ရဲ့တရားစီရင်ခြင်းကနေဘယ်သူမှလွတ်ဆရာအကြောင်းမရှိပါဘူးခုအချိန်မှာလူတိုင်းနောင်တနဲ့ဘုရားသခင်စီကိုတိုးဝင်ချီးကပ်နိုင်ဖို့ဘုရားသခင်ကိုတော်တိုင်းသခင်ယေရှုလှုပ်ဆောင်ချက်အားဖြင့်ပြင်ဆင်ထားပါတယ်မြန်မာပြည်အနှံ့မှာလူအသွေးတွေမြေပေါ်မှာကြားခဲ့ရပြီးကျူးလွန်တဲ့သူတွေအတွက်ဒီမြေပေါ်မှာယက်တီခွင့်မရှိတော့ပါဘူးသူတို့ရဲ့အဆုံးဟာဘုရားသခင်ရဲ့လက်ထဲမှာရှိနေပါတယ်နောင်တဆိုတာမရှိတော့တဲ့သူတွေအတွက်ဘုရားသခင်ရဲ့စီရင်ခြင်းဟာဘလို့ဖြစ်လာမလဲဆိုတာမကြားခင်သိကြရတော့မှာဖြစ်တယ်မြန်မာပြည်အတွက်ဝန်တာထားပြီးဆုတောင်းနေသူတိုင်းနဲ့အတူဘုရားသခင်အတူရှိနေပါစေအာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်
နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆောအပ်ပါသည်